မင်္ဂလာပါလို့မရှိစတိခါဒါကတော့ငဖေငစနေကျော်ဖြစ်ပါတယ်ရှင်လုံနီးလေးမြတ်ပါမယ်ငဖေကတော့ရိုးရဲများတယ်ဒါပေမဲ့စားကျင်လုံးလို့ကြော်စားတာပါငဖေကတော့ကျမကဘိုက်တွေပါတယ်အကုန်လုံးထုတ်ထားပြီးသားအပြင်ကဒီအကြီးကုန်တော့ဘာလို့တော့မခွာတော့ဘူးငစနေလုံရန်အတွက်ငဖေတဲကိုစားထည့်ပါတယ်စားကိုထမင်းစားစွန့်ရင်ဒဇွန်ခွဲစာလောက်ထည့်ပြီးတော့ငါးရဲကိုတေချာပေါ့အထက်အောက်တေချာတိတ်တယ်ဘိုက်တေတဲ့တိတ်တယ်ဘဟတ်တေတဲ့တိတ်တယ်တေချာတိတ်ပါတယ်ရှင်စားကိုနေရာနဲ့တိတ်ရမယ်နော်အမတို့နေရာလက်တယ်ဆိုရင်တော့ပုတ်တွားတတာမျိုးဖြစ်တတ်ပါတယ်ရှင်စားပေါ့ကျင်တဲ့အတွက်ကျမကစားကိုတစ်စုံခွဲပဲထည့်ရပါအမတို့ကစားလင်းကျင်တယ်ဆိုရင်နှစ်စုံလောက်ထိထည့်နိုင်ပါတယ်ပြီးတော့ကျမကအဲ့တလုံးထဲကိုဒီငဖက်လေးကိုထည့်လိုက်တယ်ဘာလို့လဲဆိုတော့ကဒီနေ့ကျမမစားသေးဘူးနောက်နေ့မှစားမှာဖြစ်ပါတယ်ဒီနေ့ကကျမမချက်နိုင်သေးဘူးအားကြောင့်မို့ပါအဲ့တော့အိတ်ကလေးတဲကိုထည့်ပြီးတော့တည်တည်ချာချာပိတ်လိုက်ပါတယ်အကယ်၍အမတို့တယောက်ယောက်ကိုလက်ဆောင်ပိတ်ကျင်နေဆိုရင်လည်းအခုလိုမျိုးပိတ်ပြီးတော့ဒီနေ့ post နဲ့ပို့ရင်နောက်နေ့ post နဲ့ရောက်မယ်ဆိုတဲ့အနေထားဆိုရင်တော့အခုနီးကိုတုံးနိုင်ပါတယ်နော်ကျမကတော့ဒီနေ့ရေခဲတစ်တာတဲပဲထည့်လိုက်တယ်ဒါကတော့ရေခဲတစ်တာတဲထည့်ပြီးရရှိလာတဲ့ငစနယ်လေးဖြစ်ပါတယ်ငါးလေးတွေကိုတည်တည်ချာချာစေးချပါမယ်ရှင်ငါးလေးတွေကိုစားစင်အောင်တင်ချစေးပါတယ်ရှင်ပြီးတော့ရင်တော့ငါးလေးတွေကိုကိုလိုချင်တဲ့ပုံစံလေးတွေကိုမှွန်လိုက်ပါเนาะကျမကဒီမှာငါးလေးတွေကိုမှွန်လိုက်မယ်မှွန်ပြီးတော့ ਨੇ သူကစားနေနေတာတဲ့အတွက်ကြောင့်လို့စားမထည့်ပဲနဲ့စနွင်းရဲ့အရသာမုံရဲ့ထည့်ပြီးတော့တဖန်သူ့ကိုကျမအရသာသွင်းပါမယ်စားထမ်းမထရတော့ဘူးเนาะစနေနဲ့ရတာမို့ပဲထရမယ်အမတို့ရေတွားကြောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ငါးရီကိုမှုံပြီးတော့ရင်တ िश ူးလေးနဲ့ရေစင်းအောင်တုံးလိုက်ပါမဟုတ်ရင်တော့တဖုံဖုံပေါက်တတ်တယ်เนาะဒီငါးကရိုးများတယ်ရှင်ငါးလေးတွေကိုနှက်အောင်နေဖက်ပြီးသွားတယ်ဆိုရင်နိုင်ဝဲလောက်နှက်ထားလိုက်ပါအရသာဝင်ရန်အတွက်ပါရှင်ပြီးတော့ရင်တော့သူ့ကိုစကြောင်ရန်တစ်ဖက်မှာပြင်ဆင်ရမှာဖြစ်ပါတယ်ငါးစနေကြောစားဖို့ပါသလားငါတလောက်ကိုမိမိကအကြော်ချိုက်တယ်ဆိုရင်တော့ငါဖဲကိုလည်းကြော်စားကြည့်ပါနော်။ဘာလို့လဲဆိုတော့ငါတလောက်ကရိုးများတယ်။အဲ့လိုမျိုးပဲငါဖဲလည်းရိုးများတယ်ရှင်။ဘိုးလေးကိုစီထည့်တယ်စီပူအောင်ဆောင်တယ်မီးအလဲလက်နဲ့တည်တည်ချာချာအထက်အောက်လှန်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ရှင်။အကယ်၍အရန်ကျွတ်ကျွတ်ကြိုက်တယ်ဆိုရင်တော့စီမြများနဲ့သာကြော်ပါရှင်။ငါလေးကိုကြော်အောင်ကြော်ပါစီများရင်ပိုကောင်းတာပေါ့နော်။ကျမကတော့စီကစီနဲ့တာနဲ့အခုလိုမျိုးလေးကြော်လိုက်တယ်။အရိုးတော့နည်းနည်းများမယ်ထင်ပါတယ်။ရရှိလာတဲ့ငါးပေါ်ကိုကျက်သွန်ကြီးကွင်းကွင်းလှိထားတာတင်ပါတယ်ငြုံသီးလေးတွေလှိထားတာကိုတင်ပါတယ်ပြီးရင်တော့တံမြိုင်လေးညှစ်ပြီးတော့သုံးဆောင်သွားမှာဖြစ်ပါတယ်ရှင်ငါးစနယ်ဖြစ်တဲ့အတွက်တံမြိုင်ကျက်သွန်ကြီးငြုံသီးစက်ရမ်းလိုက်ဖက်တာပေါ်မှာတို့ရေစားချက်ပါအောင်အလုံးမင်္ဂလာပါအလုံးမင်္ဂလာပါခင်ဗျာစတိခါစတိခါဝါးညာပဲစားတင်တယ်စားငါกินมาငါจ่อปลาทอดอืมปลาอะไรงะเพเมียมาขอยะเพอืมทานขอปลากายอ่ะอืมปลากายปลากายระวังเนาะปลากายมีน่ะกางอืมเอาวะนี่กําลังปีหากะกะซูอุบมาอูกอบีจอกะทําปีม่วงอืมกอบีจอกก็ขยันอย่างกอบีจอกบ่เนาะขยันอย่างกอบีจอกดากะกะซูยั่วบูมกะซูยั่วกูมะนักกะหลุท่าหนิกินซะหลุอย่างหลุท่าล้วยๆกูๆเว้ยกะซูยั่วดองอืมน้ําพริกผักบูมดองใช่นะน้ําพริกของพม่าจริงๆจะว่าไม่ดีล่ะซ่าซ่าจริงซ่าล่ะซ่าโอเคมั้ยเอ้ยมาเหนี่ยวเผ็ดเสียซ่าก็ลําปีนเนาะไอ้หัวเลยจะบลูยูยูมันไม่ซิกซอนด้วยนะปี้เยမမဘေးဘေးတို့စီရနဲ့ငပိရနဲ့တို့စီရအရင်ဆွဲတာပြုတ်တောက်တယ်ဟွန်းမင်းကကင်းမြန်မာဟာသူ
不对，什么？ไม่เคยกินมาซาบูบูมาทายาเต็มมาซาบูบูมาซาบูบูเราว่าน้องนะแพ้แจ้งเยอะขอบกรอบแต่แก้งเยอะเวลาไหนเอาหน่อยไม่ต้องอย่างนี้ไปนี่เกินแล้วเหรอลองดูตัวเกี่ยวให้ต้องจูบมาเลยปลาร้าของพม่าปลาร้าปลาร้าบดก่ะปลาร้าบดปลาร้าสับปลาร้าสับท่านก็พิกเซียไว้ละที่ปลาร้าสับอ่ะเงาบีอ่ะไทยเงาบีอ่ะระวังยูมีอันจับเจียเจียที่จะเจอเนาะกูมีเพื่อนอ่ะอันนี้ใส่กะปิด้วยใช่ไหมไม่ใส่ใส่กุ้งใส่กุ้งกุ้งทั้งมาอยู่สุมาสุโรมาโรยยูชิเอ๊ะอะไรเจ้าเดชอายุสุเอ็นเอาไปอ่ะซาลูกเอาไหนกับบีจูอ้าเยี่ยมมาชิมอะไรยันซาก้าวเนี่ยมาเลยยันเลยจุ๊ยมาจีดีแน่จ้าเราเลยด้วยนะว่าน้องมาพี่รอมาจีดีแน่จ้าเราอาช้ากระสุนแอมยูทำไม่ยามดีอันนี้ยามไหมน้าวิทันกระสุนยามเยอะยันนู่นเลยเตี้ยกระสุนมาทำไม่ยามเหนื่อยไปละเท่าไหร่ไม่เป็นมาระวังกันอายุนี่เนี่ยเจ๊งคงนี่เนี่ยอยู่นี่เนี่ยในอาจารย์กงนี่เนี่ยมาเลยนี่น่าซ่าหรือว่าซ่าเนี่ยใช่เลยใช่ไหมไปเต็มabout
拜拜。Thank you, Thank you, bye.